ခုနှစ်နွေရာသီမှာအရင်နှစ်တွေထက်ဘူးကျိန်လွန်ခဲ့ခဲ့ပြီးစကိုင်းတိုင်းဒေသကြီးအတွင်းမှာဧပြီလနဲ့မေလအတွင်းမီးလောင်မှု19ကြိမ်တိဖြစ်ပွားခဲ့တာကြောင့်မြို့နယ်အလံကွာဝေးတဲ့တရွာတွေကိုမုံရခဲမိသက်ဦးစီးဌာနကအပေါ်စားမိသက်စမြထောက်ပတ်ပေးအပ်ခဲ့တာဖြစ်ပါတယ်။အခုလိုလူဒဏ်ပေးတာဟာမြို့နယ်အလံကွာဝေးတဲ့တရွာတွေမှာမိဘအန်ရဲကြုံလာခဲ့ရင်ကြိုတင်ကာကွယ်နိုင်ဖို့ရည်ရွယ်ပြီးစကိုင်းတိုင်းဒေသကြီးအစိုးရဘတ်ဂျက်နဲ့ထောက်ပံ့ပေးအပ်တာဖြစ်တယ်လို့မုံရခဲမိသက်ဦးစီးမှုကပြောပါတယ်။အဓိကတော့ကျွန်တော်တို့မြို့နယ်မိသက်ဥပဒေနာနဲ့အလံဝေးတဲ့ကြေးရွာတွေဒီသကိုင်းတိုင်းဒေသကြီးအစိုးရဘတ်ဂျက်ကနေမှာဒီအလံဝေးတဲ့ကြေးရွာတွေကိုဒီအပေါ်သားမိသက်ဆိုင်တရွာတလုံးလုံးထောက်ပံ့နေထောက်ပံ့ပေးရတာပါ။အဓိကမြင်းကောင်ရဲ့73ကောင်မှာ38HP အပေါ်သားမိသက်ဆိုင်ဒီကောင်ရဲ့73ကတော့ကျွန်တော်တို့ဒီအဓိကမြင်းတဲ့ရေးငါးတဲ့မှာအသုံးပြနိုင်အောင်လို့ဒီဆက်အလုံးရေနောက်ရေစုပ်ပိုက်ရေရေပပိုက်နှစ်ပိုက်ရေနောက်မိဘပိုက်ကောင်းတစ်ကောင်းရေပါပါတယ်ဒီကောင်တော့ဒီမိသက်ကားတည်းဒါနီးပါလောက်ဒီဆက်ဆက်မှာရှိပါတယ်လက်ရှိအပေါ်စားမိသက်ဆက်ထောက်ပံ့ပေးအပ်မှုမှာမုံရမြို့နယ်အတွင်းမှာရှိတဲ့ကြေးရွာ9ရွာကိုထောက်ပံ့ပေးအပ်ခဲ့တာဖြစ်ပြီးမိသက်ဆက်အသုံးပြုပုံနဲ့မိငိမ့်သက်ပုံများကိုလည်းမိသက်တပ်ဖွဲ့ဝင်များကလက်တွေ့တင်ကြားပြသပေးခဲ့တာလည်းဖြစ်ပါတယ်အခုလိုမိသက်ဆက်ထောက်ပံ့ပေးအပ်တဲ့ကြေးရွာတွေမှာအရင်ကအခုလိုပူပြင်း၆တွေ့တဲ့နေရာတွေမှာမြို့နယ်အလန်းကွာဝေးတဲ့အတွက်မိဘအန်ရဲကိုစိုးရိမ်နေကြရပြီးအခုလိုမိသက်ဆက်များထောက်ပံ့ပေးအပ်ခဲ့တဲ့အတွက်မိဘအန်ရဲကြိုတင်ကာကွယ်မှုမှာများစွာအထောက်အပံ့ဖြစ်စေတယ်လို့ဒေသခံတွေကဆိုကြပါတယ်ကျွန်တော်တို့ကြည့်ပါအရင်ကလည်းမြို့နယ်ကွာဝေးတဲ့အတွက်နော်တော်ကြည့်တဲ့တော်ရလည်းဖြစ်တဲ့အတွက်အခုလိုခက်ခဲတဲ့ကြားတွေထဲမှာလည်းအခုလိုပဲမိသက်လာရောက်ပြီးတော့ဟုတ်လားဟိုဒီကြားတဲ့မိသက်ဟာရေးတဲ့ဟာလေးတခုစုတန်းတာကိုလည်းကျွန်တော်တို့ကြည့်ရတော့လည်းကျေတူလဲတင်ပါတယ်ဘယ်လိုကျေတဲ့ဦးလဲရှင်းတော့ဆိုရင်ဒီအလေးတွေရှိသည့်အတွက်ဒီမှာလဲကျွန်တော်တို့မိဘအန်နေရဲ့ရှိဖြစ်ပေါ်ကားခဲ့ရင်ဒါလေးတွေကြတော့ဟုတ်လားဟိုဒီကလေးတွေကမှအစာနေပြီးတော့ဖလာဆက်ပြီးတော့ဘယ်လိုလေးတွေလဲ join ပြီးတော့ချမ်းပတ်တဲ့ခေကမှပို့ပြီးတော့လဲဘယ်ပူသွားနှိမ့်တက်နိုင်ပါတယ်အကယ်၍သုံးတရားအန်နေဖြစ်ခဲ့ရင်ပေါ့နော်ဒါလေးတွေကိုဆာလာလေးတွေတော့ပေါ့ဟိုလူရမ်းပဲအတွက်ပေါ့ဒီလူလည်းပဲကျွန်တော်တို့ကြေးအတွက်လဲကျေတူလဲရှိပါတယ်အခုလိုအပေါ်စားမိသက်ဆက်များကိုမုံရခိုင်အတွင်းမြို့နယ်၄မြို့နယ်မှာရှိတဲ့မြို့နယ်အလံကွာဝေးတဲ့ကြေးရွာပေါင်း22ရွာကိုထောက်ပံ့ပေးအပ်သွားမှာဖြစ်ပြီးဒီကြေးရွာတွေမှာရေရရှိနိုင်မှုအခြေအနေတွေကိုလည်းမြို့နယ်အုပ်ချုပ်ရေးဦးစီးဌာနနဲ့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနတို့ကကြီးစုစစ်ဆေးခြင်းများလည်းပြုလုပ်ခဲ့ကြတာဖြစ်ပါတယ်